င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဩဂတ်စ်လ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေတင်းမှာတော့ချင်းပြည်တောင်ပိုင်းပလဝမှာမိုးရွာသွန်းမှုတွေကြောင့်ဗောရာဆောင်အပါဝင်အိမ်ဆက်ငါးလုံးပျက်စီးခဲ့ရပါတယ်။ဒီရက်ပိုင်းမှာဖြစ်ခဲ့တဲ့စခန်းသိမ်းတိုက်ပွဲတွေကြောင့်ဖကန်မြို့နယ်ကဒေသခံ 1,900 ကျော်ဟာနီးစပ်ရာဘုံကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေရပါတယ်။သတင်းလွှာတွေတင်းမှာတော့ကယားဂရီနီပြည်နယ်လွိုက်ကော်မှာစစ်ကောင်စီတပ်ကဘာလို့စစ်ဆေးမှုတွေတင်းကျပ်လာခဲ့တာလဲ။ပိုးပြည်သူစစ်အဖွဲ့ရဲ့အခွန်ကောက်ခံနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့မူပြည်နယ်အတွင်းလက်စစ်မီပြတ်တမှုတွေကဘလို့အကျိုးဆက်တွေဖြစ်စေတယ်လဲဆိုတာတွေကိုစူးစီးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းမြင့်နဲ့တောင်ပိုင်းပလဲဝါမြို့နယ်မှာမိုးအဆက်မပြတ်ရွာတွင်တဲ့အတွက်မြေကြီးကြီးမြေပြိုမှုတွေကြောင့်ပလဲဝါမြို့ပေါ်ကပေါ်တာကျောင်းဆောင်အပါဝင်လူနေအိမ်အဆောက်အဦ15လုံးထပ်မံပျက်စီးခဲ့တယ်လို့ပလဲဝါခရိယန်လူမှုကေဆယ်ရေးနယ်ပြန်လည်ထူထောင်ရေးကော်မတီ PCSRRC ကပြောပါတယ်ပလဲဝါမြို့မှာပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့ကစပြီးဩဂုတ်လ9ရက်နေ့လောက်အထိတပတ်ကျော်ကြာမိုးတဲထန်စွာရွာသွန်းခဲ့လို့နေအိမ်ပြိုကျမှုတွေမိထိန်နိုင်ရန်ပြိုကျမှုတွေနဲ့လူနေအိမ်ရေမြုပ်တာတွေဖြစ်ခဲ့တယ်လို့ PCSRRC ကဩဂုတ်လ9ရက်နေ့ကထုတ်ပြန်ပါတယ်ဒီတိုက်စားမှုကာကွယ်နိုင်ရေးဆောက်လုပ်ထားတဲ့မြေထိန်နိုင်ရန်ခြံစည်းရိုးပြိုကျမှုအပါအဝင်မိုးရွာသွန်းမှုတွေကြောင့်မြေပြိုပြီလို့ပြင်ထောင်အိမ်တွေဝါးအိမ်တွေပျက်စီးမှုကာလတန်ဖိုးကျပ်သိမ်းပေါင်း800ကျော်ခန့်ရှိမယ်လို့ဆိုပါတယ်တပတ်ကျော်ကြာမိုးရွာသွန်းမှုကြောင့်ကလတာမြေရေပေ40ကျော်ခန့်မြင့်တက်လာခဲ့တာပါမိုးများပြီးမြေပြိုမှုတွေနဲ့ကရတာမြေကြီးမှုတွေကြောင့်ပျက်စီးသွားတဲ့နေအိမ်တွေနဲ့အတူမြေထိန်းနိုင်ရန်တွေပြန်လည်ပြုတ်ပြင်ထိန်းသိမ်းနိုင်ဖို့အတွက်ကူညီထောက်ပံ့ပေးကြဖို့လဲပလဲဝါခရိယန်လူမှုကေဆယ်ရေးနဲ့ပြန်လည်ထူထောင်ရေးကော်မတီကတောင်းဆိုထားပါတယ်ကချင်ပြည်ဖကန်းမြို့နယ်ကတိုင်းတောင်စစ်ကောင်စီရဲ့စခန်းကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်တိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်နတ်မော်နယ်မော်ကလင်းဒေသခံ 1,900 ကျော်ဟာနီးစပ်ရာဘုံကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေကြပါဗျ။စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေရဲ့စည်ရင်းတွေအရတော့နတ်မော်ရွာမော်ကလင်းရွာနှစ်ရွာကအိမ်ထောင်စု380စုရှိပြီးအမျိုးသား1,800ယောက်နဲ့အမျိုးသမီး942ယောက်ဟာမော်ရှန်ရွာဖုံးတော်ကြီးကျောင်းမှာခိုးလုံနေကြပါတယ်စစ်ဘေးရှောင်တွေဟာဩဂတ်စ်လ9ရက်နေ့ကစပြီးတော့ပြေးလာတာဖြစ်ပြီးဩဂတ်စ်လ10ရက်နေ့မှာတရွာလုံးနှီးပါတိမ်းရှောင်ခဲ့ကြပါတယ်ဩဂတ်စ်လ9ရက်နေ့မနက်ပိုင်းမှာစစ်ကောင်စီရဲ့ကတိုင်းတောင်စခန်းကို KIA နဲ့ PDF တပ်တွေကသိမ်းပိုက်ပြီးတဲ့နောက်ဩဂတ်စ်လ10ရက်နေ့မှာစစ်တပ်ကစခန်းပြန်ရဖို့တိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဆိုကြပါတယ်ကတိုင်းတောင်တိုက်ပွဲမှာစစ်ကောင်စီတပ်ကအရာရှိတစ်ယောက်နဲ့သူ့မိသားစုတွေဖမ်းဆီးခံခဲ့ရပြီးတပ်သား9ယောက်တိစုံခဲ့တယ်လို့ဆိုပါကချင်ပြည်နယ်မွန်းညင်းမြို့စုပေါင်းရုံးရှိမွန်းညင်းပန်းချံကနေစစ်ကောင်စီတပ်ကထန်းတပင်ကျေးရွာဘက်ကိုလက်နက်ကြီးတွေနဲ့တိမနက်10နာရီ22မိနစ်ကနေစတင်ပစ်ခတ်ခဲ့တယ်လို့မွန်းညင်းမြို့ဒေသခံတွေပြောပြချက်အရသိရပါတယ်စစ်ကောင်စီတပ်ကလက်နက်ကြီးအချက်ပေါင်း15ချက်ထက်မနည်းထန်းတပင်ကျေးရွာတွေဘက်ကိုတစ်ဖက်သက်လမ်းပစ်ခဲ့တာဖြစ်ပြီးနိုင်ရဝခန့်အကြမှာရက်နာသွားခဲ့တာဖြစ်ပါတယ်စစ်ကောင်စီဘက်ကလည်းနဲ့ကြီးတွေနဲ့တဖက်သားပြစ်ခတ်ခဲ့တာဟာတော်လန်ရေးရင်အစုတွေကထန်းတပင်ကြီးရတွေပဲရောက်ရှိတာကိုတတင်းရထားတာကြောင့်လို့မွန်ညင်းမြို့ခံတို့ကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မှာမွန်ညင်း KPDF တပ်ဖွဲ့ကမွန်ညင်းမြို့ရှောင်လမ်းမပေါ်စစ်ရေးပြတီရုတ်တံတစ်ခုဖြန့်ချီပြီးတဲ့နောက်စစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့မွန်ညင်းမြို့အရှိတ်ကိုပြစ်ခတ်မှုတွေပြုလုပ်ခဲ့တာလို့သိရပါတယ်ရှမ်းပြည်လဲချမြို့နယ်မှာစစ်ကောင်စီတပ်ကစစ်အင်အားဇက်တိုက်တိုးချဲ့နေတဲ့အပြင်ပြည်သူစစ်တပ်ဖွဲ့တစ်ဖွဲ့ကိုတပ်သားအင်အား100ပါဝင်ပေးဖို့လဲတောင်းယူနေတယ်လို့ဆိုကြပါတယ်စစ်ကောင်စီတပ်နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA တို့တိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းလဲချမြို့နယ်မှာအခုလိုမျိုးစစ်အင်အားဖြစ်တင်းနေတာပါလဲချမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဘက်ကနေလက်ရှိပါဝင်လာတဲ့ပြည်သူစစ်တပ်ဖွဲ့ကတော့ပို့အမျိုးသားအဖွဲ့ PNO အပါဝင် S3 လို့
งมหาจาปิตุเสแม่แจ้งปิตุเสอพวยเนี่ยนายปิตุเสอพวยรีพี่ปารีเลขามิวเนี่ยเดอออกัสลาชาวเนียซาบีเอสเอสบีบีเอสเอสเอเนี่ยสกังสีตัดดูจะได้ป่วยเป็นฉันแก่ยาสกังสีประกาศจะส่งยาแก่ปารีและชิมาเลนนับพัดจะพวยจะเสียเจมานีบีได้ป่วยเป็นพี่มากรอที่ตาขันวิกาสุยนิจาปารีน่าเสียงแก่ละก็รอ BNI Radio เย่นิสิตทั้งสี่เซมเป็นไปดีสี่เซงก็รอนิสิตยิ่งมาสนอเจงยักคนนายสังอาไม่ได้กันเองคนนายคุยที่สังอาไม่ได้จะทุ่งเรียนตัวมาเป็นไปคุณสับปิดเรียนว่าเรื่องเต็มสับปิดว่ามาบ้างแกยังเรียนปีนี้ลอยก็มีด้วยมาปีเกิดจุฬาลาสับโรสกังสีเปกาเสสีปุ่มเต็มจัลลัดลูตันนับพับโรชาวละมูเรกบ้าพิลุนีเรลูดีตากันวิ่งพิบารีเต็มสิ่งกันนราวดีทั้งงาโมลิมยากาเตรียมไปปุ่มทับารีลอยก็ดีตากันจะเอาการอเราช่วยเต็มเจ้ามูเนปเตปีกันราวดีทั้งกูคุลูพิบยาบารีเขาปุ่มก็เต็มจัลลัดวะเนาะจริงว่าส่วนเอดีอามารู้เลทเทตัวเองเลยเลทเทมาสุดตายมิชิวนะคุณส่วนนี้อะไรกับพี่อันตาเลยเลทเทมาเลยก็สั่นลันดีมาเลยก็มุดที่ไหนเนี่ยมาเลยตัวปงชูบิชิลาวนะซีซีลาลาปมยาลาวนะสกังสีเอสซีเอเกลิมาเลยลูเอ็งอาปมยาลาบีมาเตะกันวุ่นโลดโรเชียแต่หน้าด้วยพ่อปีชาวลาลาเรียสิเดลโอเดต้าแค่หนึ่งสิการีตียาบาร์เองดีนี่เราเตรียมเยี่ยงเด็กแต่ละคนแล้วถึงมาเตะที่นี่ก็จะรู้สึกตื่นเต้นรู้ขอรบขอขัดแล้วตัวดีแล้วก็จะเราคิดแต่หน้าดีเล็กที่ตัวหน้าก็มีเล็กที่ที่ก็จะถึงลิขิตเล็กที่ไปเลยที่ว่ามีที่แล้วสกังสิกาอันยูดาริโกปมุสเซียราพีบีฟงไซเกตูบ่าวกาเนกาปมาชีเดกอบเยสีทอริโกเล่พาวบีสิสินีเรลูดีตาแคนวิกาเปียวบาร์เอเอรีโลสิสเซปมุเต็นจาลาเรคาดีตาแคนวินีเน่สิลูชมุมชิโรเรเบียเปียนตัวโบจาวลานิจายาเรลูดีตาแคนมิวตมิตอูกาคุโลเปียวบาร์เอตุยมัวโรปุชิบอเบตตัวมันลงชงเราเลยสิลงชงเราเบตตัวพงเล่นอยู่ตัวเยเราโหเพชรตามาสุเลตุรุชิเพชรตามาสุเลตุรุชิตันนั้นซินอเบตินเทรอไอมาเวนนี่รอวันนี้มาเนกรีนีปีเนมาမျိုးเน9မျိုးရှိတဲ့နဲ့လိုက်ကောမျိုးပေါ်ကသာစက်ကောင်စီကထိန်းချုပ်ထားနိုင်ပေမဲ့လက်ရှိမှာလဲမျိုးပြေဘက်မှာတိုက်ပွဲတွေဖြစ်ပွားနေပါတယ်စကောင်စီအာနာသိပ်ပြီးနောက်ပိုင်းဂရင်းနီပြည်မှာ2023ခုနှစ်နှစ်စပိုင်းကစပြီးနှစ်ဖက်စည်ရေးပုံမှုပြည့်ထန်လာပြီးတဲ့နောက်အစ်စ်ဆေးတွေကလည်းပြီးခဲ့တဲ့နှစ်တွေထက်ပိုတင်းကျလာတာဖြစ်ပါတယ်။ရှမ်းပြည်တောင်ကြီးမြို့နယ်ပုံအင်းဒေသမှာနေထိုင်တဲ့ပြည်သူတွေစီကနေပို့ပြည်သူစစ် PNO တပ်ကရွှေရန်တပ်သားတွေအတွက်ရိတ်ခါထောက်ပံ့ကြေးဆိုပြီးတောင်းခံနေပါတယ်။အဲ့လိုမျိုးရိတ်ခါထောက်ပံ့ကြေးတွေတောင်းခံလာတာကြောင့်တချို့မတတ်နိုင်တဲ့သူတွေလည်းပြီးဖို့အခက်အခဲဖြစ်နေကြပါတယ်။ပုံရင်ဒေတာကပြည်သူတွေဘလို့အခက်အခဲရှိနေကြလဲရိတ်ခါထောက်ပံ့ကြီးအတွက် PNO ကဘယ်နှကြိမ်ကောက်ခံပေးပြီလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်ဟန်လင်းကတင်ဆက်ထားပါတယ်ရှမ်းပြည်တောင်ကြီးမြို့နယ်ပုံရင်ဒေတာမှနေထိုင်တဲ့ပြည်သူတွေကိုပို့ပြည်သူစစ်ပြောင်းတပ်ကရှေ့တန်ရောက်တပ်သားများအထက်ရိတ်ခါထောက်ပံ့ကြီးဆိုပြီးတင်ကိုကြက်ငွေ4000နဲ့ဆက်နှစ်ပြည့်ထည့်ပေးဖို့ရွာတကြီးကနေတဆင့်တောင်းခံနေတယ်လို့တင်ရရှိပါတယ်ပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကစပြီးပုံအင်းတေတာမှနေထိုင်တဲ့ပြည်သူတွေကိုရှစ်တန်ရောက်တပ်သားများအတွက်ရိတ်ခါထောက်ပံ့ကြေးဆိုပြီးရွာတကြီးကနေတဆင့်စတင်တောင်းခံခဲ့တာဖြစ်ပါတယ်။လက်ရှိကုန်စည်နှုန်းတွေဟာအဆက်မတန်မြင့်တက်နေတဲ့အတွက်ကြောင့်လျှာလုံငန်းကိုကောင်းမွန်စွာမလုပ်နိုင်တဲ့အချိန်မှာပြန်အုပ်တပ်ဖွဲ့ကခေါင်းစစ်အမျိုးမျိုးငွေကြေးလာရောက်ကွက်ယူမှုအပေါ်အခက်အခဲရှိနေတယ်လို့ပုံအင်းတပ်သူတို့ကအခုလိုပြောဆိုလိုက်ပါတယ်။စံတွေဝယ်စားရတဲ့တူတွေအတွက်ကတော့အခက်ခဲရှိတာပေါ့အခုထဲဖို့ပြောလာတော့ညီးနေကြတယ်လေလက်မလုံနိုင်တော့တချို့ကထမ်းရောက်နေတဲ့ဓာရမီကိုပဲအားကိုရတယ်ဓာရမီတွေပို့လာပေးတဲ့ပတ်စံနဲ့စံတွေဝယ်စုထားရတယ်တချို့လဲစံကိုဘူးနဲ့ဝယ်စားနေတဲ့တူလည်းရှိတယ်သူတို့လည်းမတက်နိုင်ဘူးထည့်ပေးရတာပေါ့အစ်တီရဲ့ခါထပန်းရဲ့အတွက်အကောလာကိုရမနောက်ဆုံးထပြီးရွာလိုက်ရွာတကြီးကနေတစေကြအုပ်စုကရွာတကြီးထံကိုပေးဖို့ဖို့ငင်ကြခဲ့တယ်လို့၎င်းဆက်လက်ပြောဆိုထားပါဗျ။ရခင်ကပုံအင်းတေတာမှာပိုးပီတဆွပြန်ဦးတဖွဲ့အထက်ရိခါထပရဲ့အတွက်ဆိုပြီးထည့်ပေးရတာဟာမရှိတလောက်နေပါခဲ့တယ်ဆိုပေမဲ့လည်းစစ်တအနာသိမ့်ပြီးနောက်ပိုင်း
ปูปิตุสิเปียอุตตะพเวกะยิกขาทับปันปิโพมจาคณะตองขะลาเนเดะลุปงอินตอกตุตุอุกะทะลองเปียวบะเลกุบะริงมะนะนะเนเกมินบะละฮามะรังตรังเกียซะนะအရင်ကတော့ဒီလိုထဲရတယ်ဆိုတာမရှိဘူးအခုနောက်ပိုင်းမှာဆန်ထဲဖို့ပတ်ဆန်ထဲဖို့ပြောလာတာအရင်နဲ့နဲ့တင်းနဲ့နဲ့ဆိုနှစ်ကြိမ်ရှိပြီသူတို့ကိုထဲပေးရတာစစ်တအနာတိတ်ပြီးနောက်ပိုင်းရှမ်းကီနီကပြည်နယ်ဆက်ဒေသတစ်ချောင်းမှာဖြစ်ပွားနေတဲ့စစ်ကောင်စီနဲ့ပြည်သူ့ကာကွယ် PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲမှာပိုးပြည်သူစစ်ပြောင်းကစစ်ကောင်စီနဲ့ပူးပေါင်းပြီးတိုက်ခိုက်နေတယ်လို့သိရှိရပါတယ်တိုက်ပွဲအတွင်းနှစ်ဖက်တပ်ဖွဲ့ထိခိုက်တည်ဆုံးမှုရှိလာတဲ့အတွက်ပိုးပြည်သူစစ်ပြောင်းတပ်ဖွဲ့ဟာ၎င်းထိတ်ချုပ်နေမိတတာဖြစ်တဲ့စီဆိုင်မျိုးနဲ့ပီလောင်မျိုးနဲ့အတွင်းကတေတက်ခံတွေကိုကြီးစံဖို့ရိခါထပ်ပတ်ရဲ့အတွက်ဆိုပြီးမကြာခဏတောင်းခံနေလက်ရှိတယ်လို့သိရှိရပါတယ်။ပြီးခဲ့တဲ့2020မေလ23ရက်စပြီးစီဆိုင်မျိုးနဲ့အတွင်းနေထိုင်တဲ့ပြည်သူတွေကိုပြည်အုပ်တပ်ဖွဲ့ကအစည်းအဝေးခေါ်ယူပြီးတင်းကိုကျောင်းဝင်3000နဲ့စန်တပီထည့်ပေးဖို့ဂျေးရတခုကိုအမျိုးသားလူငယ်အယောက်20ပေးဖို့စတင်ညွှန်ကြားခဲ့တာဖြစ်ပါတယ်။မွန်ပြည်နယ်အတွင်းမှာနွေရာသီကာလထက်လက်ရှိမိုးရင်းကာလအတွင်းလျှက်စစ်မီဆိုးရွားစွာပြတ်တောက်မှုနဲ့ကြုံနေရတယ်လို့ SME လုပ်ငန်းရှင်တွေနဲ့ဒေသခံတွေကတန်လွင်တိုင်းကိုပြောကြပါတယ်ဒီလိုမီးပြတ်တောက်မှုကြောင့်ဘလို့အခက်အခဲတွေကြုံနေကြရတယ်လဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်နွေရာသီကာလတုန်းကစစ်ကောင်စီလက်အောက်ခံလျှက်စစ်တပ်ဖြန့်ဖြူးရေးလုပ်ငန်းကနေတရက်ကိုလျှက်စစ်မီ၈နာရီလောက်ဖြန့်ဝေပေးခဲ့တာပါခုကာလမှာတော့လျှက်စစ်မီဆိုးဆိုးဝါးဝါးထမှန်ပြတ်တောက်လာပြီးတရက်လင်းအချိန်၄နာရီလောက်သာလျှက်စစ်မီရရှိတော့တဲ့အတွက်လူမှုဘဝအခက်အခဲကိုထမှန်ကြုံတွေ့လာရပါတယ်ဒေသခံတို့ကတော့လျှက်စစ်မီပုံမပြတ်တောက်လာတာကြောင့်ချက်ပြုတ်ရေးအတွက်မီးသွေးနဲ့ gas တွေကိုအဓိကအသုံးပြုနေရတဲ့အတွက်ကုန်ကျစရိတ်ကြီးမြင့်မှုအခက်အခဲကိုရင်ဆိုင်နေရတယ်လို့ပြောပါတယ်အခုဆိုလို့ရှိရင်တရက်ကို၄နိုင်၅နိုင်လောက်ပဲမီးလာတဲ့အချိန်ဒီမှာကြည့်အောင်ရုံးကန်ရတယ်ပေါ့နော်လုတ်ဆောင်ရတယ်ပေါ့အရင်တော့ကဆိုလို့ရှိရင်လျှက်စစ်မီးနဲ့ချက်လို့ရတယ်အလွယ်ကူတယ်ပေါ့နော်အာခလုတ်ဖွင့်လိုက်တာနဲ့မီးလာတယ်ဒါဆိုရင်မျိုးပြားကနေထားမှဆိုရင်ဒီလိုနေထားမျိုးရှိရပေါ့အခုကျတော့အဲ့လိုမဟုတ်ဘူးအာမီးသွေးဝယ်ရတယ်ဆိုရင်အပိုကုန်ကျစရိတ်တွေထွက်လာတယ်ပြီး gas နဲ့ချက်ရတယ်ပေါ့နော်စသဖြင့်ဒီရင်တော့လည်းကူကူဖြစ်နေတဲ့ရနေတဲ့အရာကနေပြီးပုတ်ခက်ခဲတဲ့နေထားမျိုးတွေကိုလည်းကြုံရတယ်ပေါ့ပြစမီဆိုးဝါးစွာပြတ်တောက်လာတဲ့အတွက်နေစဉ်လူမှုဘဝမှာချက်ပြုတ်စားတောက်ဖို့ပင်အခက်အခဲရှိလာသလိုလျှက်စင်မီကိုအသုံးပြုပြီးလဲပတ်နေရတဲ့လုပ်ငန်းတွေပါထိခိုက်မှုရှိလာတယ်လို့သိရပါတယ် SME လုပ်ငန်းရှင်တို့ကလည်းစက်မှုစုံတွေမှာတရက်လျင်လျှက်စင်မီအချိန်နှစ်နာရီလောက်သာရတော့တဲ့အတွက်လုပ်ငန်းတွေလဲပတ်ဖို့ပုံမခက်ခဲလာတယ်လို့တန်လွင်တိုင်းကပြောပါတယ်ကျွန်တော်တို့ဒီစက်မှုစုံမှာဆိုတော့မီးလာ24နာရီမှာဆိုရင်နှစ်နာရီလောက်ပဲလားပိုပြတော့တာထက်ဆိုင်တချို့ရဲ့မှာလောက်လုံးလုံးမလားအညာဆိုရင်နွေရာစီဘာမှကျွန်တော်တို့မလက်ဆိုရင်ကိုဝက်ဆယ်လောက်ကနိုင်ညနေ9လောက်ထိကိုတနေကုန်လာပြီးသေးတယ်ပေါ့နော်အခုရှင်းလာတာပေါ့ဒီ9လပိုင်းမှာတော့က10နိုင်2နိုင်ပုံမှန်တော့ပြီးတယ်ဒါပေမဲ့ဒီကျွန်တော်တို့အခု10လပိုင်းနဲ့အဝင်မှာဆိုရင်တော့ပို့ဆိုးလာတယ်ပြီးကျင်တော့ပြီးတယ်မတူခါရကြတယ်တနေကုန်ပြီးဘူးကျွန်တော်တို့မှာတချို့ဆက်ကြည့်ရဆိုရင်မီးလာမှာမောင်းလို့ရမဆက်တွေရှိတယ်ပေါ့နော်လို့ပြောရကြတော့မီးလာနဲ့ကြတော့စစ်မပြီးဘူးဟိုလုံးကတော့နောက်နေရနောက်စီတက်စီလေးရတယ်ဟိုဒီကလည်းကိုစုံ2500ကျော်ဒီပြင်လာပြီဆိုတော့ဟိုဒါအကြီးစစ်မပြီးဘူးပေါ့နော်စစ်ကောင်းဆောင်ဘိုးချုပ်မှုကြီးမင်းအောင်လှိုင်ကတော့ဖျက်စစ်တဲ့အားလိုအပ်ချက်ရှိနေတာဟာလုံးခဲ့တဲ့ဆယ်စုနှစ်ခန့်ကအကောင့်ထဲပေါ်ခဲ့တဲ့လျှက်စစ်တပ်အားထုတ်လုပ်ရေးစီမံကိန်းကြီးတွေအကြောင်းမျိုးကြောင့်ရပ်တန့်ခဲ့တာကြောင့်ဖြစ်တယ်လို့အကြောင်းပြပါရယ်လျှက်စစ်တပ်အားလိုအပ်ချက်ကိုနေအောင်ကြီးစွန့်ရင်လေယာနဲ့ဇပကွန်သုံးတန်းငွေလောင်စာအသုံးပြုပြီးလျှက်စစ်ထုတ်လုပ်ဖို့အကောင့်ထဲပေါ်နေတယ်လို့ပြီးခဲ့တဲ့ဩဂတ်စတ၈ရက်နေ့ကစစ်ကောင်စီခန့်ပြည်ထောင်စုအဆင့်ပုတ်ကိုရီနဲ့တွေ့ဆုံစဉ်ပြောဆိုထားပါရယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။